ဆရာဒီလိုပါဆရာအခုလက်ရှိပေါ့နော်ဒီနိုင်ငံတော်ဝန်မှာဒီရည်ကြီးမှုတွေဖြစ်နေပေါ့ဆိုတော့ဒီအဲ့ဒါနဲ့ပတ်သက်ပြီးတော့ပေါ့နော်ဆရာဒီလက်ရှိမိုးရေကြိမ်အတိုင်းတာတော့ဒီမြေရည်ကြီးမှုပေါ့နော်အဲ့ဒါကိုပြည်သူတွေသတိထားဖို့ပေါ့အဲ့ဒါလေးဟိုဆရာနည်းနည်းလေးပြောပြပေးပါလားဆရာဟုတ်ဒီကလေးရဲ့ဘိုင်းနေရာတော့ဒါမိုးဒီလွယ်ပိုင်းပေါ့လေပြောချင်တာကဟိုရှေ့ပိုင်းလေးပါတာပေါ့ပြောရရင်တော့ကျွန်တော်တို့ဒီဟိုပယ်ရစလဲဆိုတော့ဒီ BNN နိုင်ငံမြောက်ပိုင်းကိုဝင်သွားတဲ့အဲဟိုတိုင်ဖွန်းယာကီလို့တန်ထွက်တာပေါ့နော်ယာကီပေါ့အဲသူက BNN နဲ့မြောက်ပိုင်းကိုဖြတ်တယ်ဖြတ်ပြီးတော့ဘုံတိုင်းတွေရဲ့သဘောတဘာဝရတော့ကန်ကိုဖြတ်ပြီးရင်သူကဒီကုန်းမြေကိုရောက်ရင်တော့တဖြည်းဖြည်းနဲ့အားရော့တာပေါ့ဟုတ်ကဲ့ဟုတ်ကဲ့အားရော့အားရော့ရင်းနဲ့သူကဒီလေပြားနဲ့ရောက်ဝင်အဖြစ်နဲ့ဒီသူပြန်နဲ့ဟိုပြန်နဲ့မြောက်ပိုင်းကိုတော့ဝင်တော့ဒါတိုင်ဖုံးပေါ့တိုင်ဖုံးအစင်လောက်ဝင်ပြီးအင်းသူကလာဆက်ပြီးတော့အနောက်ဘက်ဘက်ကိုဆက်ရွေ့တဲ့ကာလာလောက်မြောက်ပိုင်းတို့တော့ဒီဘက်ဟိုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံရှေ့ပိုင်းတို့အဲ့လိုဖြတ်လာဖြတ်လာတော့မြန်မာနိုင်ငံရှေ့ပိုင်းရောက်တော့သူကဘာဖြစ်သွားလဲဆိုတော့အားကျော်သွားလေပြားနဲ့ရောက်ဖြစ်ပင်သွားဟိုအိုင်းနာမာတွေနေမဲနဲ့သူကဆက်ပြီးကြီးရဲတာဒီနိုင်ငံရှမ်းပြည်နယ်ရှမ်းပြည်ဘော်ဟိုဖြတ်တဲ့အခါကျတော့သူကဒေဝေလိုင်းဖြစ်သွားလက်ရှိယာဒီကမုတ်တုံယာဒီဖြစ်ဟုတ်ကဲ့ပါဆရာဟုတ်ဒီချိန်မှာမုတ်တုံကလည်းအာကောင်းတယ်အာကောင်းနေတဲ့အချိန်ပုံအဲ့မုတ်တိုင်းကျွင်းကြံဒေဝေလိုင်းကလည်းရှိတဲ့အချိန်မှာအဲ့ဒေဝေလိုင်းဘုံမှာသူကလေတွေသွားစုတာစုတဲ့အခါကျတော့ဒီမုတ်တုံယာဒီဖြစ်တဲ့အတွက်လေလူကရေကိုရေကိုအပြစ်ပါအပြစ်ပါတော့အဒီလေပွေလိုင်းကဟိုချက်ချင်းပြောက်မသွားဘူးပေါ့နော်ပြတ်မသွားပဲနဲ့သူကဆက်ဆက်ပြီးတော့နောက်ဘက်ကိုရွေ့တာဒါမြန်မာနိုင်ငံကိုဖြတ်တယ်ပေါ့နော်လေပွေလိုင်းဖြစ်နေဖြတ်သို့တော့ရေကိုရေကိုသူကပြည့်ရှိတဲ့အခါကျတော့သူကဖြတ်တဲ့နှုံးကလည်းနှီးတာပေါ့မမြန်မြန်ဖြတ်သွားရင်တော့မူနေနေပဲရွာပြီးပြီးသွားတာပေါ့သို့တော့သူကဒီမုတ်တုံရာစီနဲ့ဖြစ်နေလို့မုတ်တုံကလည်းအားကောင်းနေတဲ့ကာလဖြစ်နေတယ်ဒါအကျွေးကြရေးဆိုပြောတဲ့ဒီပွေလိုင်းရဲ့အချိန်ရောက်တိတ်တိုက်တရားလေးဆိုတာရေကိုရင်ကိုဒါအများကြီးရပြီးတော့အားကောင်းတော့အဲ့ဒီကဘိုးရွာချတာနော်ဒါအချိန်ပိုင်းကနေစရွာတာဒါမြန်မာနိုင်ငံအလဲပိုင်းဆိုရင်ရေရွာကစရွာလေဆိုတော့ဟိုဒါ10ရက်နောက်ညပိုင်းကနေစရွာတာ10ရက်တတိယမနေ့ဒါမနေ့ကတိဒါဟိုမနေ့ပိုင်းကရွာနေတော့ရွာကြာခဲ့တာဆိုတော့ဘိုးပြည်ကြီးပမာဏများတာပေါ့နော်ဟုတ်ကဲ့ပါဆရာဆိုတော့ဆရာဒီမွေးချိန်မြန်မာရဲ့တော့ဘောနအထူးသတိထားမယ့်ဒေတာတွေအရဆိုရင်ဘယ်ဒေတာတွေဖြစ်မလဲဆရာဟုတ်ဒီအလဲပိုင်းဒေတာတွေမှာမန္တလေးလည်းပါတာမန္တလေးတိုင်းဒီနေပြီးတော့တဝက်နော်အဲ့တော့ဒီကာလမှာဘူးတော့မိုးတော့နည်းနည်းလေးပါသွားပြီဒါပေမဲ့နှစ်ရက်သုံးရက်ကတော့ဒါမိုးပါသွားတော့လည်းပဲဒီကြီးရေရှမ်းမှုတွေတော့သတိထားအောင်ပါဘာလို့ဆိုရွာသမားဟိုရုပ်နောက်ပိုင်းပို့ချိုးတာက10ရီကလည်းတချို့ဒီလက်ခံနိုင်တဲ့ရေပမာဏတဲ့ကျော်တော်တဲ့ခါကျတော့ဒီဘေးဝဲလို့ခေါ်တဲ့ဒီဘူးတွဲတွေကနေဒီစီစဲလာတာတွေလည်းအခုလက်ရှိမှာလည်းရှိနေတော့မှဆိုတော့ဒီဘိုးတာဘိုးထိုင်ရောင်းတော့သူစုံတော့ပေါ့လေဘိုးလည်းလည်းပါနေတဲ့ချိန်ဆိုတော့ရေကြီးရေချမ်းမှုတွေကတော့တက်ပြီးတော့ရှိနေတယ်သူတော့အချိန်တော့နည်းနည်းလေးနေသွားတဲ့ဘောတော့ရှိနေပေါ့နော်ဟုတ်ကဲ့ပါဆရာအခုလက်ရှိပေါ်တော့လူတွေစိတ်ဝင်စားတာဆိုတော့ဗာလဲဆိုတော့ဆရာဒီနေပြီးတော့ပေါ့နော်ဒီတက်ကုန်းပမာရင်ကြီးတာပေါ့ဆိုတော့အဲ့ဒီရင်ကြီးမှုရောဆရာဘယ်လိုမျိုးဖြစ်တာလဲပေါ့နော်ဟုတ်ဦးဖြစ်တဲ့ကိစ္စကကျွန်တော်အပြင်ပြောတာကျွန်တော်တို့ဒီတစ်တော့တစ်ပင်နေတောင်နေမတော်တောင်နေမှာတစ်တော့တစ်ပင်နေပြုံးလေးလာတဲ့အပေါ်မှာလဲမူတည်ဟုတ်ကဲ့ဒါရောက်နေဆိုရင်ကျွန်တော်တို့ဟလာတောင်ပေါ်မှာမိုးရွာတယ်ဒါရရတော့သူကတောင်အောင်ကနေတောင်ကြီးကိုဆင်းมาပဲဆင်းมาတဲ့တော့တစ်ပင်နေရှိရင်သူကတောင်ကြီးစည်းကိုထိမ့်ပေးတာလေအခုဟာကပါပြုံးလိုက်လာရင်သူကရွာကရေအောက်ကိုဆင်းတယ်ဆင်းတာရိုးရိုးဆင်းတာကိုသူကဟိုအနယ်နှစ်တွေပါသူကတဲ့တာတဲ့ကြလာတော့ကျွန်တော်တို့ချောင်းနေမှာအနယ်နှစ်တဲ့နှုံးပူချမှုတွေကတစ်နှစ်တည်းနဲ့များလာတာသူကအခုလိုရွာတဲ့မိုးနဲ့တွေ့ရင်သူပြောတယ်ချောင်းကသူလက်ခံနိုင်တဲ့ပမာဏဒါပေမဲ့နည်းနည်းလာတဲ့အခါကျတော့ရေရှမ်းမှုကပို့ပို့ပြီးတော့ဆိုးလာတာပေါ့နော်ဒီရေရှမ်းမှုကတနည်းအားဖြင့်ပြောရရင်အခုဖြစ်တဲ့ဟာကတော့တော်တော်ရေစင်းလုံးလည်းကောင်းတယ်ရေစင်းလုံးကောင်းလာတဲ့အခါကျရင်ခဏလေးနဲ့ဒီဟာကိုရှိရောက်လာတဲ့အခါကျတော့ဒီရှောင်းတိန်ကိုနည်းနည်းအခက်အခဲလေးတွေရှိနိုင်တယ်တက်နှုံးပြန်တာပေါ့ပြောရရင်တက်
ဟုတ်ကဲ့ဆိုတော့ဒီဆောင်ချင်းဆောင်ချားတဲ့အချိန်သိကြရအောင်ပေါ့နော်ဆိုတော့လေဆရာကလက်ရှိပေါ့နော်ဒီမြန်မာနိုင်ငံအလယ်ပိုင်းနဲ့အလယ်ပိုင်းကနေပေါ့နော်အခုဒီကြီးခဲ့တဲ့ကြီးတွေပေါ့တချို့စိတ်ပူပါတွေတဲ့ကျွန်တော်တွေ့နေရတာပေါ့နော်အားရရဒီမျိုးပြီးအောက်ပိုင်းကိုဆင်းလာဖို့ရှိတယ်ဆိုပြီးတော့တချို့ကလည်းပြောကြတယ်ဆရာဆိုတော့ဒီအောက်ပိုင်းဒေသတွေအဲ့လိုမျိုးဖြစ်နိုင်
the children were gathered the day in the town of the children of Bong Long in the young. And the elder said they never Bong Long and said the machine. So Yana Mu, Mr. Chongi Ayi, the Midia Yi, and Yahoo Tong who don't sit down me so it's not very Bong Long, maybe Roma Yana Mu Yi, who cheap it or just sit down me there. He named you Kamara, who Yana Mu, maybe Roma Yana Muaro. ที่ปองลองนี่ก็เนี่ยจะเสร็จดาวน์เนี่ยตัวไหนตอนแรกเขาจะเอาหูดาวน์เนี่ยจีจีเนี่ยแต่ยังดาวน์ก็ดาวน์สาบไปไม่ใช่เนี่ยดาวน์ก็แบบเดี๋ยวเอาวันเสาร์อะไรที่ที่เรียกที่เทเรียกมันที่ตัวแบบดาวน์ดาวน์มันว่าจีจีเป็นดาวน์เสร็จดาวน์มาดาวน์มันจะเสร็จดาวน์เนี่ยมาเลยดาวน์เนี่ยมาดาวน์ว่าเราจะเลยเนี่ยดาวน์นั่นสิตัวตัวนี้เราจะไม่ลาลาเราไม่ใช่ก็แบบปล่อยมันมีอาหู ยังไม่ได้ดีท่านแล้วก็ดีก่อนหน้าดูตัวเอียรีเอียรีเชนเวนเชนเวนสูรุษินเนี่ยนะอุตส่าห์เลี้ยงมาเชนเวนสูรินะโอ้โหก็กูเอ็ทมาเอียรีเนี่ยตัวส่งเอียรีกูกูกล่าวนะเอียรีเนี่ยแทบไม่ก็เชนรู้มาว่ามุ่ยมันมานานนี่เราเชนเวนเนี่ยตัวดูเอ็มเนี่ยแทบไม่ แล้วก็อีผมมีประมาณนั้นเนี่ยว่าเอาเนี่ยเช่นเนี่ยตัวชอบอยู่เลยดีเลยไปมาอยู่อะไรมั้งว่าเอาวิ่งเท่ายังเนาะเอาวิ่งอะไรตัวเปล่าเลยอ่าอินเดราลุสโลนุโรตรีบีวันยังคงเอ๋ชินเนี่ยเอาเสียเขายังคงเนื้อท่าก็รอดว่าเป็นเลยชินเนี่ยตัวก็ไม่รู้ตัวเปล่าเลยที่มาบอกที่ที่อะไรมาตัวก็เป็นเลยที่ท่าเอ๋ชินเนาะตัวอยู่เรื่องเนี่ยเดี๋ยวโดนเนี่ยเราไม่จัด ถ้าเรียนพ่อเองเนาะยังคงว่าเราตัวเดียวรู้ช่องในด้วยด้วยในสิ่งต่างๆนั้นเราดูปีนั้นมาเป็นตอนช่องที่เป็นตอนช่องอีกเช่นเนี่ยค่ะถ้าเป็นตอนดาวน์ดูบ้านเราเนาะเป็นในดีเนี่ยสิ่งต่างๆสิ่งอะไรบ้างวิ่งช่องเป็นในสิ่งต่างๆที่ว่าเป็นในวันในสิ่งต่างๆที่เด็กๆเด็กๆเป็นในดีท่าเยอะสุดเนาะไอ้กองนี้ที่ดาวน์ได้ ผมว่าอยู่อะไรบูย้ายเนาะอยู่ในเรื่องช่องยังอีกเส้นหนาดูดูสิครับโอเคผมว่าเราได้ส่วนอย่างที่ดูดูที่เอาเรื่องยีจีดูเอาเรื่องนี้ยีจีดูเออจะดำเนินยีจีดูแต่ยังคงได้รับเป็นเส้นต่อสุดท้ายกูแล้วไม่ดีอยากได้รับเป็นแบบนั้นเพื่อนเราไม่ดีอยากได้รู้คำนั้นจะเกี่ยวเลยคำนั้นไม่วางเสียครับอันนี้ว่าเราเล่าเสียเราว่าเราปาร์ตี้ลงดูเราปาร์นี่เนี่ย ที่ยังเห็นเราต้องมีว่าอย่าเราอย่างมันตัวนี้เป็นแบบยังตีท่าไหมสุดแล้วนักเตะเราเตะแต่วันจริงเราเนี่ยเนี่ยอย่างนี้เราเนี่ยมูมีอะไรเนี่ยมูมีอะไรเราได้ทำไมเจียรเราคู่ลุ้นที่ทำอยู่เลยเราคู่ยังประมาณนั้นเราโยนอะไรเนี่ยประมาณนั้นเห็นตัวมูโรชินเองไหมเนาะหลังของเราที่เราว่าเราจะไปดู ยาวุลลาลาเลยที่ถ้าเราไปลงดูเลวายเนี่ยยาวมากเลยดูดีๆมากอ่ะยังเล่าดูดีวุ้บเชื่อเรื่องที่อะไรเสด็จมาอะไรเสียเสด็จเนี่ยตอนที่ที่กาจวาระเสียเสด็จเนี่ยมาเท้าเชียวจวาระแต่เลวายมาลีแดงเนี่ยป่าวว่าจะไม่ได้ลูกพี่ของเราไอ้ตัวเท้าเชียวก็คงมีอะไรไอ้ตัวเป็นลีกุลัยเชียงจวาระอีกที เราดีไอ้เยอะดีเราตัวน้อยยามมัวเราไม่ย้อนไหนเด็กเลยแต่ที่มาตัวยี่กันยี่กันเก่าหนึ่งอะไรดีชีวะพอดูว่าโอ้โหย้ายนั่นนี่ย้ายไปตัวนี้ดีกว่าดีกว่าหรอที่บุญยังอะไรบุญที่ตั้งใจมีอะไรบุญที่ได้สิ่งไหนนะที่ว่ายี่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 ย
như cháu này ấy, nên là như cháu nhau lên mua rồi làm như như cháu này tiền là đủ à anh này ấy xí ấy hà ga à cho biết gì gì xem một cuốn một phim gì đó gì nào luôn rồi là đi lâu bây giờ lên mua mà không xem lâu luôn rồi tui luôn rồi mẹ và bây giờ này rồi là nó chơi mấy cái đi làm mấy cái phim đó làm luôn bỏ luôn anh luôn rồi bỏ luôn rồi So ni sia aku lek si bono di di yiji yin phin ni le di ta ri ye ni bu jin ma shi ye di se ri ye chin ni lo bono di puri tri tha bo twet sia ne ne le pyo pe paw sia pyo jin ne pe paw mi shin ga lek si bo ywa de bo pe pa ma na ba taw do mya de a twet se ri ya do ba le pyo pyo ye ya do pi ni ye bi ma du ro do law na ne ye bi ma naw yauk de se shi me ye bi ma yauk de shi me ye bi pi lo ye bo lo ya ni ဒီကြောင့်လေးစတဲ့လည်းရှိတယ်ကြာတော့ဒါကဘာလို့ပြောပြောသားရရေးကန်ကောင်းနေတဲ့အနေဒါဖြစ်တယ်သတိပြုဖို့တော့လိုတာပေါ့နော်ချိန်ပြေးဒါကျွန်တော်ပြောလို့တော့ပါပြေးဆိုတာချိန်ပြေးဖြစ်လာနိုင်တော့ချိန်ပြေးသတိပြုဖို့အရင်တော့ပေါ်ပေါ်တွေးလို့တော့မရတော့ဘူးလေသားချိန်တွေလည်းဟာမိုးရွာမယ်ဘူးသလားဟာမိုးလေသားပဲဆိုပြီးအုံကြီးရလောက်တဲ့ဘူးလေသားတင်းဌာနတွေကအဲအမှန်ကြေးတွေရမယ်ရပြီမဲ့အဲ့ဒီနေရာမှာသွားပြီးတော့ဒါမျိုးရွာတာအရင်ကလည်းရွာတာပဲဘာမှမဖြစ်ခဲ့ပါဘူးဆိုပြီးတော့ပေါ်ပေါ်လေးတွေ့လို့တော့မရတော့ဘူးဆိုတော့ကျွန်တော်ဒီလာမဲ့ပေါ်တော့ဒီဘင်္ဂလားပင်လောက်အောင်မှာပေါ်တော့ဟိုဟာဒီဒီမုတ်တုံမကုန်ငင်ပေါ့မှဒီအားကောင်းတဲ့ဆိုင်ကလုံးမုန်တိုင်းတွေပါတယ်မြန်ဖြစ်ဖို့ရောအလားလားရှိလားကြာအဲရှိနိုင်ပါတယ်ရှိနိုင်ပါတယ်ဘူးလောလောဆယ်တောင်မှဆိုကလေးကိုလိုင်းကနေဒါမုံတိုင်းထိတောင်မုံတိုင်းငယ်ပေါ့နော်ဒီကင်လာဒီဒီအိန္ဒိယတောင်ပင်လာပကန်ကြီးအဲ့နားလောက်မှာပေါ့ဆိုမြန်မာဘက်ကတော့ပြန်ပြီးတော့ကိုယ်မလောက်ဘူးနောက်မြောက်ဘက်ပဲဆက်ရွေးမှာဟိုဘက်တော့ဆက်ရွေးတော့အဲရန်တော့လာမယ့်အောက်တိုဘာနဲ့ဘာလို့ပြောတော့ဒရီထားမှာပဲအဲ့တော့လာမယ့်အောက်တိုဘာလဲဒရီထားမယ့်အောက်တိုဘာလို့ဘာလို့ကဒါမြန်မာနိုင်ငံမုံတိုင်းနေရာအနိုင်ဘက်ကိုလာတဲ့မုံတိုင်းကြီးရှိတော့တယ်ပုံတိုင်းကြာပြီလို့ပြောရမှာပေါ့အဲ့ဒါကမနောက်ဒီအရှိဘက်ကဒီအခုလိုရှိဘက်ကတိုင်ကုန်းမုံတိုင်းကြီးလဲဒါတိုင်ကုန်းရာစီကဒီရက်ဩဂတ်လလောက်ကြီးကစတာသူဘက်ကလည်းမကြာခဏဖြစ်တာပြီးရှိပြီးဒီဘက်ကိုသူရှိမှဖြစ်တိုင်းတော့ဒီဘက်ကိုတော့တည်ရောက်မှုတော့မရှိပါဘူးနောက်ဆုံးအနေနဲ့ပေါ့နော်ဆရာအနေနဲ့ဒီတဘောကຢາດີອູລຸນະປະຕັດຢູ່ບໍ່ບໍ່ເນາະໂຫປິດູດີໂຫຊິອານີ້ແນ່ໝ້າໄວຈິນາຊິຫຍັງແລະໂຫອະຕິໄປຈິນາບໍ່ເນາະອັນອັນມືຊິຫຍັງແລະຢາປ່ຽບປຽບໄປບໍ່ອູຊິຫາຫໍໂຕມາໄປດີຫາເດີ້ໂຫຖ້າຈົນເຮົາທີ່ກະມະມຸລິຕາອ້ແຂວຈົກແກ່ດີຊິຄອມເມຊັ່ນຢາປິດູຈຸງແດ່150ຕົວມາບໍ່ວ່າໄປອັນນີ້ຫາ50ປູຕູລະເດອັນນີ້ດີຊິແດ່ອັນນີ້ດີບໍ່ໄປສູ່ລະໂຫບໍ່ປ່ອຍຍໍບໍ່အဲ့ဒါလေးပြောချင်ပါတယ်။နောက်ဒီမူလသတင်းတွေရရင်လည်းဒါဒီကိုကြီးမယ်လို့ဒါသတိပေးချက်ရရင်တော့မပေါ်ဘူးလို့ပြောပါလိမ့်မယ်။